ားလုံးမင်္ဂလာပါမလားလေး entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့လမ်းလေး entertainment ကနေစီစဉ်အလားအသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်လို့ပြောတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစင်နဲ့ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာဒီတော့ကျွန်တော်တင်ဆက်ပေးမယ့်ကျောင်းလာလေးကတော့နိုင်ငံရေးမှာတက်မတော်ဝင်မပါဖို့ဒေါအောင်ဆန်းစုကြည်တည်ပေးတဲ့အကြောင်းဖြစ်ပါတယ်တက်မတော်ဆိုတာပြည်သူတွေကိုကာကွယ်ဖို့နဲ့တိုင်းပြည်ကိုကာကွယ်ဖို့ပဲဖြစ်စေခြင်းနဲ့နိုင်ငံရေးထဲမှာပါဝင်တဲ့တက်မတော်မဖြစ်စေခြင်းဘူးလို့ဒေါအောင်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်နေပြည်တော်လွှတ်တော်ဝင်တွေမှာရှိတဲ့တရားဥပဒေစိုးမိုးရင်နဲ့ဒီအကြမ်းရေးကော်မတီရဲ့ရာဆောင်မှာဒီနေ့နေ့လယ်ပိုင်းကသတင်းထောက်လင်းနဲ့တွေ့ဆုံစဉ်ဒေါအောင်ဆန်းစုကြည်ကအခုလိုတည်ပြီးပြောဆိုလိုက်တာပဲဖြစ်ပါတယ်တက်မတော်ရဲ့ခန်းကဏ္ဍဆိုတာဟာပြည်သူကိုကာကွယ်ဖို့တိုင်းပြည်ကိုကာကွယ်ဖို့ကျမဘယ်တော့မှနိုင်ငံရေးတဲ့ကိုဝင်ပါတဲ့တက်မတော်ကိုအားမပေးခဲ့ဘူးအဲ့ဒါပွင့်ပွင့်လင်းလင်းပြောတာတက်မတော်ကမချစ်လို့မဟုတ်ဘူးချစ်လို့တံမိုးထားလို့ဒါမလုပ်စေချင်တာမလုပ်တဲ့ကိစ္စမလို့မလုပ်စေချင်တာတကယ်ဆိုပြည်သူလူထုကရွေးချယ်ထားတဲ့အယက်သားဆိုရဟာတက်မတော်အတွက်အားလုံးတောင်းအပ်ယူရမယ်တက်မတော်ဆိုတာပတ်စံရှာနေစရာလိုရမယ်ဟာမဟုတ်ဘူးအယက်သားအစိုးရကပြည့်ပြည့်စုံစုံပေးထားရမှာအဲ့ဒါမှတက်မတော်ကအစစ်မြင့်မြင့်နဲ့အင်္ဂလိပ်ရဲ့အနေနဲ့မှာတက်မတော်ကလည်းတကယ်ကိုအရေးချင်းပြည့်ပြည့်ဝပြီးကမ္ဘာစံချိန်ပြီးတဲ့ပြည်သူတွေကထောက်ခံအားပေးတဲ့ပြည်သူချစ်သက်တက်မတော်ဖြစ်စေခြင်းနဲ့လို့လည်းပြောခဲ့ပါတယ်တက်မတော်နဲ့ပတ်သက်တာအပြင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးတရားဥပဒေစိုးမိုးရေးတိုင်းပြည်စည်းဝေးစတဲ့အချက်တွေနဲ့ပတ်သက်ပြီးသတင်းထောက်တွေမြင်းမြန်းတာကိုလည်းကြေကြားခဲ့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်